Yeswa Bhiya Hongere Mingala Diyarorega Patama Uzo Mingala Gudini Homa. No? Rwa Uzo Mingala Bale. Call it that Gaia, Daru, Daru, Daru. No? Gaia, that Jilu in the Sierra in China, you know, Hongere Luli Bam Hinanya. No? Athi Wana Sta Palana. ตามยัสวะพะอะไรมามิงคลาตุบาลีดอรีโอเอวเมตุตาเอกันตะเมยะมะกวาตาวุฒิยะสุระดาอาชิอานันดาช่องนี่ตามยัสวะพะสกามะหุติยูเนาะเอ้อบาหุติบาหุติวะมะนุฏฐาสะมิงคลานี้อาศัยติโยมยาสวาโตลูรีนัตติหาเตปิสุปันอจูตันตยาอจูนัพยาโตอจูมยาเมตยาริโกอโลชิณีจะเดพะยาเตเอ้ออาชิญพะฮ้อจาโรมูบาอาชิอานันดาเปลี่ยนบิ้วราเปดีทีเลเนาะ ไอ้ตรงมาอะเทวนาสะบาลานังปันติฏานินสะเทวนาปูสะสะปูสะเนยานังเอตังมิงคลามุฏฐมันโหลดาเมสวะพะยาสะပြောเลยดาพะยาสกะอสะเอ้อเมสวะพะยาสกะอสะมาดีนี่ตรงกองโหลสะฮ้อมาอะเทวนาสะบาลานังดีเมสวะพะยาပြောแก่เดมิงคลาเตยมิงคลาเตยเยอฉีกันโกกะมะยาสวะดอลูรีนัตติหาเด เนาะบหุเทวะมนุฏฐาสะဆိုတာဘဟုမြားစွာသောเทวะနတ်တိမနုဿလူတွေဟာတဲ့เนาะတုဋ္ဌာဏအခုဝနောက်ဝအကျိုးများတဲ့ပြစ္ဆုတ်ပန်တန်တရားအကျိုးများတဲ့တရားတွေကိုအလိုရှိနေတယ်ဖះရတယ်အဲ့ဒါအရှင်ဖះပြစ္ဆုတ်ပန်တန်တရားအကျိုးများတဲ့တရားဟောပြဆမ်းမှာဆိုတော့အခုခင်ဗျားတို့ပြစ္ဆုတ်ပန်မှာလည်းအာနိယကင်းဘေးရှင်းတဲ့အကျိုးတွေမလိုခြင်းဘူးလား လို့ရှင်သာပဲအဲ့ဒီအတွက်ဥစဉ်တို့အတွက်လိုအပ်နေတဲ့အတွက်အဲ့ဒီလိုအပ်ချက်ကဒီမင်္ဂလာတုတ်တရားမှာအပြည့်အဝပါပြီဒါတဘောပါတယ်နော်အေးအဲ့တော့မှအခုရောတန်တရာရောဆိုတော့ဥစဉ်တို့မှာဘုရားရဲ့တရားတော်တွေကိုယုံကြည်သက်ဝင်ကြတဲ့ပုဂ္ဂိုလ်တွေပြီးပြီတန်တရာဆိုတာရှိမရှိရှိပါဘူးယုံမယုံရှိပါဘူးတန်တရာကဘုရားတရားတော်ကိုယုံလို့ရှိနေခဲ့တာလားမဟုတ်ပါဘူးဒါလည်းမထားအောင်နော်အခုကို
ဆိုတာမရှိဘူးလားပစ္စုပန်အကြောင်းတရားတွေနောက်တန်တွေအကျိုးဆိုတာမရှိဘူးလားအေးပြတ်တောက်သွားတယ်ဆိုတာမဖြစ်နိုင်ဘူးပြတ်တောက်သွားတယ်ဆိုတာတကယ်တော့ဟိုတကယ်ကိုညံဖြစ်တဲ့လူတွေယုံကြည်တဲ့ယုံကြည်ချက်နော်နောက်ထပ်ပြောမယ်ဆိုရင်နောက်ကျောင်းအကျွေးတွေမဆက်ချင်လို့နော်ဟိုခုကစ္စကနဲ့ပြောရရင်နောက်ကျောင်းပြန်အေးမယူရဆိုတဲ့နော်ပုံစံမျိုးပေါ့ငါလှုပ်ရှင်လှုပ်ထားခဲ့မယ်ပြီးရင်ပြီးသွားတာပဲဆိုဒါမှမဟုတ် तू ကစိတ်သက်သာရရမှာဟုတ်ဟုတ်ကလားအဲ့တော့အဲ့ဒီလိုလူမျိုးတွေယူဆတဲ့အယူဆအမတန်ညံ့သောဖြင်းသောအရေးချင်းမဲ့သောတန်ဖိုးမရှိသောပုံကိုယ်တွေရဲ့အယူဆအဲ့တော့တို့လူတွေကအားလုံးသိနေတယ်အကြောင်းတရားရှိရင်အေးအကြောင်းပြုထားရင်အကျိုးဆိုတာ result ဆိုတာလာမလားမလာဘူးလားလာမှာပေါ့ဘယ်သူမပြုမိမိဘူးဒီအကြောင်းတရားတွေကအကျိုးတရားပြန်ခံစားရမှာဒါသိကြနေတာပဲဒီတော့တန်တရားဆိုတာမရှိဘူးလားရှိပါတယ်ရှိတော့တန်တရားမှာကောငါတို့ဆိုးွားတဲ့ယုံညံ့တဲ့အကျိုးကျအကျိုးတရားတွေလိုချင်သလားမလိုချင်ပါဘူးမေးမလိုချင်ရင်အားလုံးဟာနော်အခုစတင်ပြီးတော့ဦးဇင်းတို့နှလုံးသွင်းကြရမှာကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအပေဝနာစဘာလနာဒါဟုတ်ရိုးရိုးလေးဘာသာပြန်ရင်ဘာလနာလူမိုက်ကိုအာသေဝနာစရာအာသေဝနာစမပေါင်းတင်ခြင်းသည်၎င်းနော်လူမောက်နဲ့မပေါင်းခေါ်တာမင်္ဂလာတဲ့ပါတယ်ပါတယ်လူမိုက်ရမယ်ပါဘာဖြစ်လူမိုက်ဆိုတာဘာသူလို့ဟင်ဘယ်မှာလို့တာဘောရလာမအဲ့ဒီမှာဦးဇင်းတို့နားလည်ကြမှာဦးဇင်းဒီမှာလည်းအပိုင်းနေရာခွဲခြားပြီးတော့ဟောစရာတွေရှိတယ်နော်ကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးကတော့ဘာလနာမိုက်သောတရားကိုဒီလိုပြောတာနော်ထားလိုက်အဲ့ဒီကိုရောက်လာမှာပဲတကယ်အနှစ်သာရရဲ့အဓိပ္ပာယ်ကလည်းအဲ့ဒါပဲပုထုဇဉ်အမြင်နဲ့အရိယာအမြင်မတူတာနော်ဉာဏ်ချင်းမတူတာဘာလလို့ပြောလိုက်ကြဲကရင်ကဲရိုးရိုးတမန်ပုထုဇဉ်တွေတမန်လူသားတွေအတွက်ကတော့လူမိုက်လို့သူယူဆတာအဲ့လူမိုက်ဆိုတာဘယ်လိုလူမျိုးကိုပြောတာလဲဆိုတော့စာထဲမှာစာထဲမှာစာထဲမှာဆိုတာမြတ်စွာဘုရားဟောထားတဲ့ဓမ္မခန္ဓာတွေကိုသူတော်ကောင်းတွေသူမြတ်လောင်းတွေရှင်းလင်းပြသထားခဲ့တဲ့တရားတွေနဲ့
ပြန်ပြီးတော့ပြောရရင်မကောင်းသောအကျင့်အစီမကောင်းသောစကားမကောင်းသောအပြုအမူမကောင်းသောမနောကံမကောင်းသောဝစီကံမကောင်းသောမနောကံအဲကာယကံကာယကံဝစီကံမနောကံမကောင်းတဲ့ကာယကံဝစီကံမနောကံနေကိုလုံးလေးရှိတာကိုဘာခေါ်လဲလူမိုက်ပါတဲ့ဟုတ်ကလားဟဲ့ပါတယ်ပါတယ်လုံးလေးရှိတာလူမိုက်ဆိုတော့လူမိုက်လို့ပြောလိုက်ရင်လူပုဂ္ဂိုလ်ကြီးကမိုက်တာလားသူလုံးတဲ့အချင်းအမှုအချင်းကမိုက်နေတာလားတနည်းအားဖြင့်သူဆောင်းတဲ့တရားကမိုက်တာပဲအဓိကနော်သို့တော့အဲ့ဒီဆောင်းတဲ့တရားစီကိုနောက်တစ်ဆင့်သွားမယ်အခုတစ်ဆင့်ကဦးဇင်းတို့လူမိုက်ကိုနားလည်ဖို့ရလောကမှာဖြစ်ပေါ်လာတဲ့ဘေးဆိုးရန်ဆိုးအန္တရာယ်ဆိုးမှန်သမျှဟာလူလိမ္မာကြောင့်ဖြစ်လားလူမိုက်ကြောင့်ဖြစ်လားလူမိုက်ဖြစ်တာဒါအားလုံးခံမလို့မရဘူးလားမရပါဘူးနော်အားလုံးယုံကြည်တိုက်မယုံကြည်တိုက်မကောင်းသောဘေးမကောင်းသောဒဏ်မကောင်းသောယံမကောင်းသောအန္တရာယ်အလုံးဟာတဲ့မကောင်းသောအကျိုးရလမှန်သမျှဟာလူမိုက်ကြောင့်ဖြစ်တယ်လူလိမ္မာကြောင့်ဖြစ်ပါဘူးလူလိမ္မာပညာရှိကြောင့်မဖြစ်ဘူးဒါကြောင့်ပန္တိတံနင်စသေဝနာလို့ပြောတယ်အဲ့တော့အသေဝနာစဗာလနာဗာလနာလူမိုက်ကိုမပေါင်းနဲ့ဆိုတာလူမိုက်ကိုဘယ်လိုသိနိုင်မလဲဆိုတော့သူ့ရဲ့ကာယကံဝစီကံမနောကံကံသုံးပါးကိုကြည့်ချင်းဖြင့်သိနိုင်တယ်လူမိုက်ဒီမကောင်းသောကာယကံကိုသာလုပ်လို့ရှိတယ်ဟောသူများသက်သက်ချင်းသူဥစားခိုးချင်းသူများသားများပြစ်မှားချင်းမရှိဘူးလားမကောင်းသောဝစီကံယုံရင်ချမ်းသာတဲ့စကားတွေပြောတယ်ဟမ်မဟုတ်မမှန်လိန်ညာလိန်စဲတဲ့စကားတွေပြောတယ်ဂုံးတိုက်တဲ့စကားတွေပြောတယ်လူမိုက်နှုတ်ကနေကောင်းသောစကားမထွက်ဘူးချူတာသောစကားယဉ်ကျေးသောစကားသိမ်မွေ့သောစကားဟုတ်ပလားလူမရဲ့လက္ခဏာမကောင်းသောစကားကိုသာပြောတယ်ဖုဒ္ဒဝါစာတွေပြောတယ်ပိတုဏဝါစာတွေပြောတယ်တန်ဖပ္ပလပဝါစာတွေပြောတယ်ကိုကိုကိုတခါတည်းအချိန်ကုန်ခံပြီးကိုဘဝရဲ့ကိုသက်ကိုခန္ဓာဦးမှာကိုတန်ဖိုးမထားဘဲနဲ့အနစ်သာရမရှိတဲ့အလုပ်တွေနဲ့အချိန်ကုန်နေတယ်ကိုတို့အကျိုးရှိမဲ့အလုပ်ကိုမလုပ်တတ်ဘူးအဲ့ဒါဘယ်သူအလုပ်လို့လူမရဲ့လို့ကာယကံဒီတိုင်းပဲကိုကိုကိုဒီလုံးလုံးနေလို့ကုသိုလ်ရသလားပညာရသလားဘဝတုတ္တရသလားအချိန်နဲ့မြစက္ကန့်နဲ့မြကိုယ့်အတွက်အကျိုးရှိမဲ့အလုပ်ကိုရွေးချယ်ပြီးမလုပ်တတ်ရင်ဒီလူပါလေလူမိုက်ပဲတဲ့အကုသိုလ်တွေဖြစ်နေမယ်ကိုလုံးနေတဲ့အလုပ်တစ်ခုကြောင့်ဘာပဲလုံးနေလုံးနေအလုပ်ကြောင့်လောဘဇောတွေဒေါသဇောတွေမောဟဇောတွေနဲ့တခါတည်းခက်ထန်ကြမ်းတမ်းမှုယုံရင်ကြမ်းတမ်းမှုအောက်တန်းချမ်းမှုယုံမှန်မှုတွေဒီပဲဒီထဲမှာနှိဝင်နေမယ်ဆိုရင်ကုသိုလ်တွေလားအကုသိုလ်တွေလားအကုသိုလ်ဆိုလူဘဝရခိုက်ကလေးမှာမြက်သလားရှုံးလားရှုံးပါဘူးရှုံးပြီတဲ့ဒါကိုကိုကိုရှုံးအောင်နှိမ့်မွန်းအောင်ဟောလူမရအဲ့ဒီအကုသိုလ်အလုံးလုံးနေရင်ပြစ္ဆုတ်ပံပါရောအန္တရာယ်ကင်းပေးရှင်းပါမရှင်းပါဘူးမရှင်းနိုင်ဘူးအဲ့ဒီလူမိုက်ဒီတုက္ကရကံကြောင့်သူ့မှာရန်သူပေါ်လိမ့်မယ်အန္တရာယ်ပေါ်လိမ့်မယ်ဘေးပေါ်လိမ့်မယ်ဟုတ်ကလားလူတကာအကဲ့ရဲ့ခံရမယ်လူသောသူသောမှာရဲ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 နေထိုင်ပြောဆိုနိုင်ခြင်းမရှိဘူးဒါလူမိုက်တို့ရဲ့လက္ခဏာလူမိုက်တွေအကျိုးဆက်ပဲရှင်းတော့မကောင်းသောကာယကံမကောင်းသောဝစီကံအလုံးတတိခဏတော့ကိုကိုကိုလူလိမ္မာပညာရှိလို့ထင်နေပေမဲ့မကောင်းတဲ့ဝစီကံတွေမဖယ်ရှားနိုင်ဘူးမပြုတ်ပြင်နိုင်ဘူးဆိုရင်ဘာပဲတော့လူမိုက်ပဲဒီစကားတွေအကြောင်းအကုသို့ဖြစ်ရှင်းလားကောင်းပြီမကောင်းသောမနောကံဟောမကောင်းတဲ့အကြံတွေကိုကြံတယ်မကောင်းတဲ့အတွေးတွေကိုပဲတွေးတယ်ယုံမာသောကောက်ချစ်သောရစ်ဆက်သောရိုင်းဆိုင်သောလီစဲသောဟင်အောက်တန်းကျသောအတွေးတွေကြီးပဲတွေးနေပဲဆိုရင်သူသည်အဲ့ဒီလုံနေတဲ့အချိန်မှာရောငြိမ်းချမ်းမလားငြိမ်းချမ်းပါဘူးဗျာဒါပေမဲ့အဲ့ဒီဖြစ်လာတဲ့သူ့လောက်တိုက်တဲ့အာကုသို့အကျိုးဆက်ကြောင့်တန်တရာမှာရောချမ်းသာမလားချမ်းသာပါဘူးဗျာဟောမကောင်းတာလို့ရင်ရှုံးသလားရှုံးပါဘူး။ဒါပြသူ့အတွက်သံတရာရောကောင်းနိုင်သလားမကောင်းနိုင်ဘူး။အဲ့တော့ငါသိရင်ဘာဖြစ်အောင်မှာတော့တပည့်တော်တို့သိရင်ဘာဖြစ်အောင်မှာတော့ဘာမှမစင်စားနဲ့မတွေးနဲ့မမေးနဲ့ကိုလုံးနေတဲ့အလုပ်သာကြည့်။မ
မကောင်းတဲ့အလုပ်တွေကြီးလုပ်နေရင်မကောင်းတဲ့လမ်းရာကိုပဲသွားမှာမကောင်းတဲ့စကားတွေပဲပြောနေရင်မကောင်းတဲ့လမ်းရာပဲသွားမှာမကောင်းတဲ့အကြံတွေပဲကြံနေရင်မကောင်းတဲ့အကျိုးကိုပဲပြီးမှာဘာမှခက်ခဲခဲပြောနေစရာမလိုဘယ်သူမှမေးစရာမလိုမေးနေတယ်ဆိုတော့အလတ်မတညံ့ဖြစ်လို့ရှင်းသလားရှင်းပါဘူးခေါင်းနဲ့တရားအားထုတ်တဲ့လူဟာဟောယဟန်ဖြစ်စေလူဖြစ်စေတရားရနိုင်သလားလို့မေးတာအမှန်တညံ့လို့မေးတာကိုယ်လုံးဝမဲ့လို့ကတရားနှလုံးသွင်းပြီးတရားအလုပ်ကိုရွရွချွန်ချွန်သာလုပ်နေရမလားမရဘူးမေးနေစရာမလိုသူတို့ဆက်ကအမှန်ရှိပြီးသားကောင်းတာလို့ရင်ကောင်းလို့ပြိမယ်မကောင်းတာလို့ရင်ဒီအခြေခံလောက်ကမယုံရင်လည်းဘာမှမလုပ်နဲ့တရားကြီးမှမလာခဲ့နဲ့မဆိုင်ဘူးအကြောင်းတရားအကျိုးတရားတွေရှင်းနေပြီးသားအဲ့တော့ဘာမှညံ့ဖြစ်ပြီးတော့ဘယ်ချိန်ရမှာလို့ဘယ်လိုလုပ်ဘယ်လိုရမှာတော့ရအောင်မလားအကိစ္စပြီးအောင်မလားမင်းနဲ့တိတ်ညံ့ဖြစ်လို့ဦးဇေကြည့်ပြီးဩတနာတဲ့စိတ်ထဲမှာဩဘာလို့ဒီလောက်ညံ့တာလဲတရားတွေကတိတ်သေးချာနေတာရှိပြီးသားယုံကြည်ရင်အဲ့ဒီယုံကြည်တဲ့အတိုင်းဆောက်တည်ထားကဲတရားနှလုံးသွင်းနေတယ်နဲ့ကိုယ်နဲ့ကဲတရားမရသေးပဲသိလိုက်ပါမြတ်သလားရှုံးလားရှုံးပါဟမ်မြတ်ပါတယ်မြတ်တယ်တရားလုတ်ပြီးသေနေရတာဟင်မတရားကလုတ်ပြီးပြေးရတာနဲ့ဆိုင်ရင်တရားကလုတ်ပြီးပြေးရတာအကောင်းဆုံးပေါ့ဒါပေတရားတစ်သက်လုံးလုံးဝမှလားလို့မေးတယ်။ဒါညံဖြင်းလို့လေဟင်ထာဝရတရားနဲ့ကိုယ်နဲ့ကိန်းအောင်ချိုးစားနေရတာတစ်သက်လုံးဆိုတာနည်းသေးတယ်ဟင်တချို့လူမျိုးတွေဒီဖြစ်ဖြစ်ပဲတစ်သက်လုံးရှုနေရမှလားတဲ့ကြည့်ဦးစင်ပြုံးဒီလူမျိုးတွေတရားနဲ့မထိုက်တန်တဲ့လူတွေဖြေစရာလည်းအကြောင်းမရှိဘူးစင်ဟင်ရေးလိုက်ငန်းလိုက်တာလူမျိုးရေးဝတ်တရားရတာရိုင်းမှဆိုလို့နော်ကမ္မထာနာစရိယတပါဓမ္မကရိကတပါလုံနေလို့ပြန်မပြောလိုက်တာပြည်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 ပြန်ပြောတာဗောလေဘယ်လိုဖြစ်ပါလဲဘယ်ဝါဖြစ်ပါလဲနဲ့အကြောင်းကျိုးပြန်ပြေပြနေရတာတကယ်တကယ်ကတော့မင်းနဲ့တရားနဲ့တန်းကိုမတန်းဘူးဟိအောင်သွားတော့လို့ပြောလိုက်ရုံပဲဟုတ်ဘူးလားသဘောပေါက်သလားအခုဦးစင်းပြောအခုဦးစင်းတို့သူတော်ကောင်းတို့တွေတိတ်အရေးကြီးတဲ့ကာလကိုရောက်နေပြီနော်အဲ့တော့အခုသူတော်ကောင်းတို့တွေကအရင်ဦးဆုံးဒီပြင်ရမှာကအသေဝနာစဘာလနာမှာလူမိုက်လူမိုက်ကိုမကောင်းနဲ့ဆိုတာအရင်ဆုံးတာပဲတဏ္ဍာနာနိတငါတရဝရီယာတူယာတူယာပေါင်းတယ်တရာရှိသူချင်းတရာရှိသူချင်းပေါင်းတယ်လို့တရာမရှိတဲ့လူချင်းယုံကြည်ချက်မရှိတဲ့လူကယုံကြည်ချက်မရှိတဲ့လူနဲ့ပေါင်းတာပဲဟမ်တူယာတူယာပထမပဲဟုတ်ကဲ့လားသီလမရှိတဲ့လူကသီလမရှိတဲ့ဒါမှသီလရှိတဲ့လူလည်းပေါင်းအောင် तू ကအပြစ်ဖြစ်နေတာဝို့ तू တော့ကနေရာမှမရှိပဲအဲ့တော့ तू ကသီလမရှိတဲ့သူချင်းပေါင်းအရှက်မရှိတဲ့လူကအခုခင်ဗျားတို့အင်အားတွေပြောထားတယ်လीတရာအင်အားဟီရီအင်အားအော်တပ်ပါအင်အားပြောထားမရှိဘူးလားအဲ့ဒါခင်ဗျားတို့ဒီကပ်ဘေးကနေယုံထားဖို့အတွက်အင်အားတွေပဲအရေးကြီးဆုံးအင်အားတွေပဲအဲ့ခွန်အားတွေပြည့်ဝနေမှာဆိုတော့ခွန်အားမရှိတဲ့လူကခွန်အားမရှိတဲ့လူနဲ့ပေါင်းတယ်ခွန်အားရှိတဲ့လူကတူရပေါင်းမှဒါဟုတ်ဟိုအလွယ်ဆုံးဥပမာပြောရင်ဟိုအထက်ကရာဆရာတွေကလည်းဥပမာပေးထားတာမြတ်စွာဘုရားဟောတာတဲ့အတိုင်းခြေသားညီနောင်နှစ်ယောက်ဟုတ်ကလားမုံတိုင်းကြတော့ကွဲသွားတယ်တယောက်ကသခိုးသမီးရတဲ့စီတကောင်ကရောက်သွားတကောင်ကကြတော့နော်ယသိယဟန်နေเจ้าကိုရောက်သွားတယ်ရောက်သွားတော့အဲ့ဒီမှာဘယင်ကြီးရှင်ဘယင်ကြီးကတော့ကစားထွက်ရင်းနဲ့တခါတဲ့တခိုးတွေနေရနာရောက်သွားတော့တခိုးတွေကတော့ဘယင်လာပြီဆိုပြေးတာပေါ့ဘယင်ကြီးကရေဖို့ချိုးပြီးအိတ်နေခြေသားလေးကဟာဟိုမဘယင်ကောင်ဆလွယ်တွေလူပါလားဘရက်တွေလူပါလားပစ္စည်းတွေချိုးလူဟာဒီကောင်တတ်ကြဟာអော်နေတာခြေသားကဟုတ်ဆိုသူ့တင်ထားတာငငယ်ကလေးဒါပဲတင်ထားတာသူကရောက်တဲ့နေရအဲတခိုးတွေစီရောက်သွားတော့တခိုးစကားပဲပြောတာအဲ့တော့ဘယင်ကြီးဟာဒီနေရအန်နေမကင်းဘူးမရှိဘူးလာသွားကြဆိုသူယထာမောင်းနဲ့ခေါ်ပြီးသွားယသိအကြောင်းရောက်တော့ယသိတွေတပါးမှမရှိတတိယထွန်းဟုတ်အဲ့ခါမှာခြေသားလေးပဲရှိတယ်အာရှင်မင်းကြီးကြွားပါရောက်လာတာနောက်ကျလိုက်တာဒီနေရာဒီဌာနကိုလာလာတာအခုမှအလှည့်ပေးတာနောက်ကျလိုက်တာမေတ္တာပညာရှိစကားနော်လူရင်ကြည့်ရတဲ့စကားအဲ့တော့အခုလိုကြွားရောက်ချင်းမြေတာကျေးဇူးတင်ပါတယ်ကျွန်တော်မှလည်းလက်မပါတဲ့အတွက်တသီးတွေမကျွေးနိုင်ပါဘူးဒါပေမဲ့ဟိုဘုံမှာတသီးတွေရှိပါတယ်ယူစားပါဟိုထဲရေအိုးထဲမှာရေရှိပါတယ်ရသေးတွေဟိုးခြောက်ကြားထဲကနေခတ်လာတဲ့စမ်းရည်စိတ်ရည်ကလေးပါသိပ်အေးပါတယ်တောက်တော်မူပါအောင်ဟာကွာလိုက်တာဟင်သဘောပါလားအဲ့တော့အပြေပြန်ကြည့်လိုက်တော့လူမိုက်နဲ့ပေါင်းမဲ့သူကလူမိုက်ကလူမိုက်နဲ့ပေါင်းလူလိမ္မာကလူလိမ္မာနဲ့ပေါင်းလူလိမ္မာနဲ့ပေါင်းတော့ဟုံးမှခြေသားဖြစ်နေတာကိုကုသိုလ်ရရဟင်တကယ်တော့တို့တွေကငငယ်ရွယ်ရွယ်တက်လာတာလား
သိလာတာလားမသိချင်ပါဘူးသူတို့ကသူတို့တော်တဲ့နဲ့မွေးကြတဲ့ခြေသားညီနောင်မုံတိုင်းတိုင်လို့လွင့်သွားတာလွင့်သွားပြီတရားကသခိုးနာကြတော့သခိုးစကားပဲပြောတယ်သခိုးကြံပဲကြံတတ်တယ်ဟင်ဟုတ်ကဲ့လားသခိုးကသခိုးစကားပဲပြောတတ်ပဲသခိုးကြံပဲကြံတတ်တယ်သခိုးအလုပ်ပဲလုပ်တတ်တယ်ဗျအဲ့တော့ဟိုကယသိယဟန်းသားနေတဲ့ပုဂ္ဂိုလ်ကျတော့ယသိယဟန်းအကြံနဲ့ကြံတယ်ယသိယဟန်းအလုပ်ကိုပဲလုပ်တယ်ဆိုတော့ဟောခြေသားလေးကကုသိုလ်ရရလို့ရှင်မင်းကြီးကချစ်လိုက်တာဘာကြောင့်လဲရှင်မင်းကြီးတော့သူကတရားဟောလိုက်တယ်ဟုတ်ပါလားအဲ့တော့ဒီတိုင်းပဲအခုဦးဇင်းတို့တော်ကောင်းတို့ကလည်းပြန်ပြီးတော့ကိုယ့်ကိုယ်ကိုနိုးထဖို့ရုန်းကန်ဖို့ဆိုရင်နော်ပတ်ဝန်းကျင်မှာလဲအကြောင်းမဲ့အချိန်ဖြုန်းပြီးကိုယ့်ကိုယ်ကိုနစ်မောအောင်လုပ်နေတဲ့လူတွေ ਨੇ မပေါင်းနေဟုတ်ပါလားတို့ဘာလုပ်နေတော့ဟဲ့အမေကိုနဲ့အယောင်းဝဖြစ်တော့လေငါတော့တရားပဲမြန်မြန်နာနေတယ်သိလားဘယ်တရားလေးကောင်းလိုက်တာပေါ့ငါတော့အလုံချိန်မြန်မြန်ရလာတယ်ဟေးတရားလုံချိန်တွေပူရလာတယ်ငါတော့ကောင်းလိုက်တာပေါ့စိတ်ညစ်တယ်ဒီတန်းဆိုအကုန်ပဲငတ်ကုန်တော့မှာပဲဘယ်လိုလုပ်ကြမလဲမပေါင်းနဲ့နင်ပြန်တော့လို့ပြောလိုက်အဲ့သိချင်းလို့သိမဲ့လူတော့ပါလားဘာလို့သူ့မှာအနစ်စာရမရှိဘူးသူ့ကိုယ်သူတန်ဖိုးရှိအောင်တည်ဆောက်အောင်မှာသူတယောက်တည်းဒုက္ခရောက်နေတာမဟုတ်ဘူးတလောကလုံးဒုက္ခရောက်နေတာညီးနေတော့ဘာအကျိုးရှိတော့ဟင်ညီးညို့ပြီးတော့တခါလဲစိတ်သက်တွေကျနေဘာအကျိုးရှိတော့ဘာမရှိဘူးအဲ့တော့ငါဘာမှလုပ်မရဘူးဘုရားကြီးထိုင်ကြတော့နေတာပဲငါတော့ဘုရားကတော့မြတ်တာပို့နေတာလူတွေဒီဘေးကလွတ်ကြပါစေပေါ့အဲ့လိုလူမျိုးရှင်းလားသူတော်ကောင်းတို့ကိုထောက်ပံ့နေတဲ့ကံရဲ့စိတ်ရဲ့ဥရုရဲ့အာဟာရအကြောင်းတရားလေးတွေလေဒီအကြောင်းတရားလေးတွေထောက်ပံ့နေတဲ့အထက်မှာအကြောင်းတရားကအကြောင်းကောင်းမှဘာဖြစ်မှာဟေးအဲ့ဒါသူတော်ကောင်းတို့ကအကြောင်းကောင်းအောင်ပြုပြင်နေမှအကျိုးတရားဆိုတာဆူတောင်းယူရတာလားအကြောင်းပေါ်မိတာလားဒါဒါဒါရှင်းရှင်းလင်းလင်းဦးဇင်းကသိစေချင်တယ်နော်အခုဦးဇင်းတို့သူတော်ကောင်းတို့ရရှိသုံးဆောင်ခံစားနေရတဲ့အကျိုးတရားသည်ဆူတောင်းယူလို့ရလားမရပါဘူးတဘောရှင်တွေဖန်ဆင်းပေးတာလားမရပါဘူးအလိုလိုဖြစ်တာလားမဖြစ်ပါဘူးဘယ်လားကျောင်းကိုပြုထားခဲ့တဲ့အကြောင်းတရားတွေကလာတာဟုတ်ကဲ့လားအဲ့တော့ကောင်းသောအကျိုးကိုလာလို့ရှင်ပါလေဆိုဆူတောင်းယူနေရမှာလားကောင်းသောအကြောင်းဖြစ်အောင်လုပ်ရမှာလားမရပါဘူးကျေနပ်ကြလားမရပါဘူးအဲ့ဒီအတွက်ဒီစကားဟာအလုံးစုံအကျိုးဝင်တဲ့စကားအဝေဝနာစဘာလနာဘာလဲဘာလဲဘာလနာလူမိုက်ကိုလူမိုက်ဘယ်လိုလူတို့မကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံတွေကိုလှုပ်လို့ရှိတာဘာလို့လူမိုက်ဆိုတော့သူဒီမကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံကိုသာလှုပ်လို့ရှိတဲ့အတွက်ယခုဘုရားမှာဘောအာနိယကင်းရလားမရပါဘူးဗျာဘေးရှင်းရလားမရပါဘူးဗျာချမ်းသာရလားမချမ်းသာပါဘူးပြစ္ဆုတ်ပံလည်းမချမ်းသာဘူးတန်တရာမှာလည်းမချမ်းသာနိုင်ဘူးဒါဖြင့်ပြစ္ဆုတ်ပံတန်တရာနှစ်ဖြာအကျိုးရှိတယ်လူလားအကျိုးမဲ့တယ်လူလားအကျိုးမဲ့တယ်လူလားဒါဖြင့်ဒီလူမျိုးပေါင်းတယ်မပေါင်းတယ်ကြည်နက်ကြလားအဲ့တော့လူမိုက်လို့အလွယ်တကူသိနိုင်တာဒါပါပဲတဲ့မကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံဒါတွေကသာအမြဲတမ်းကြင့်ဆောင်လေးရှိတယ်အဲ့တော့သူဒီသူကိုယ်တိုင်လည်းမှားတဲ့အလုပ်ကိုလုပ်တယ်လို့သူနားသွားရင်ပေါ့မှန်တာလမ်းညွန်မလားမှားတာပဲလမ်းညွန်မှန်တာပဲလမ်းညွန်ပါဘူးဒါနဲ့သူယုံကြည်ချက်သည်မှန်သောယုံကြည်ချက်လားမှားသောယုံကြည်ချက်လားမှန်သောယုံကြည်ချက်အမှားတရားတွေကသာယုံကြည်နေတယ်ဟင်အခုဆိုသူများဒုက္ခရောက်ပြီဟာငါတို့အကွက်ဖဲကွာရှိတဲ့ဟာတွေဈေးတင်ရောက်မှာဟင်ဈေးတယ်လေဈေးတင်ရောက်မှာဈေးတက်ကောင်းသောအကြံလားမကောင်းသောအကြံလားအဲမျက်ဖြူဆိုင်လေးဟမ်အမေအမေအမေခင်ဗျားတို့အကုန်တက်တယ်ဘုမကောင်းတာတွေကြခင်ဗျားသင်စရာမလိုအကုန်တက်သဘောပါလားကဘာမီးလောင်အောင်းမလေးဟဲ့သူတော်ကောင်းနေနေကြီးတွေးနေရဟင်သဘောပါဟဲ့လားခဲတော့မဟုတ်တာရင်းကြီးအကုန်ချက်ထားတာဟုတ်ဟင်အဲ့ဒါဘာလဲဆိုတော့အဲ့တော့မကောင်းသောလူမိုက်ဟာသူ့စီမှာတွားရင်သူ့ယုံကြည်ချက်ကမကောင်းတဲ့ယုံကြည်ချက်ပဲရှိတယ်ကောင်းတဲ့ယုံကြည်ချက်မရှိတဲ့အတွက်သူ့နားကလက်ဆင့်ကမ်းလာရင်အေးအဲ့တော့လမ်းမှန်ရမလားလမ်းမှားရမလားကျေနပ်ကြလားကိုယ်ကိုကောင်းသောမှန်သောအကျိုးရှိသောလမ်းညွှန်မှုပေးနိုင်တယ်ပညာရှိကိုရှာမှာဟုတ်ကဲ့လားကဲဒါကလူမိုက်ဆိုတဲ့
ဖော်ဆောင်မှုလေးနဲ့အထိပ္ပယ်ကလေးတပိုင်းကိုပြောတာဟိုနိုင်ဝက်ရှိသွားပြီဆိုတော့နောက်တစ်ချမ်းတက်လိုက်ကြအောင်ဆိုနော်သုံးရပဲရတာဆိုတော့အချိန်သိပ်ဆွဲလို့မရဒုတိယတပိုင်းတက်ချင်တာကဘာလနံမိုက်သောတရားကိုဗါတယ်ခုနကဘာလနံလူမိုက်ကိုလို့ဘာသာပြန်လဲအခုကလူမိုက်မဟုတ်ဘာလနံဆိုပါလေမိုက်သောတရားဆိုတော့လူမိုက်ဆိုတော့လူအမိုက်တယ်လားသူဆောင်တဲ့တရားအမိုက်တယ်လားအပြည့်ရတာပဲအဲ့တော့ဦးဇင်းတို့တကယ်နှစ်နှစ်ကာကသိထားမှာဒါကြောင့်ကျေးဇူးရှင်မကုတ်ဆရာတော်ဘုရားကြီးကဘယ်ပါဠိတော်ဖြစ်ဖြစ်သူပို့လိုက်ရင်အရင်ကြီးပို့ဟုတ်ပြီနော်ဒါတော့တန်မှန်ပုထုဇဉ်အမြင်နဲ့အရိယာအမြင်တူးသလားမတူပါဘူးပုထုဇဉ်အတွင်းနဲ့အရိယာအတွင်းမတူဘူးဗျအဲ့တော့အရိယာစခန်းကိုတက်လန်းဖို့အတွက်အရိယာလမ်းကိုလျှောက်တဲ့လူကအရိယာတွေးတွေးနိုင်အောင်ကြိုးစားအရိယာမြင်မြင်နိုင်အောင်ကြိုးစားအဲ့တော့ဘာလနာမိုက်သောတရားကိုဆိုတော့အခုဦးဇင်းတို့တော်တော်တို့ကိုမကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံတွေဖြစ်ပေါ်စေတာသည်ဒါကြောင့်အဲ့ဒီမိုက်တဲ့တရားမကောင်းတဲ့တရားဟင်လွဲမှားသောတရားဟုတ်ကဲ့လားအဲ့တော့ဦးဇင်းတို့တော်တော်တို့တွေလောဘဒေါသမောဟကိလေသာတွေမရှိဘူးလားရှိပါတယ်အဲ့ကောင်းတဲ့တရားလေးလားမကောင်းတဲ့တရားကောင်းတဲ့တရားပါတဏ္ဏမာနဒိဋ္ဌိဟောပြန်ပြောပြန်ပြောတဏမာနဒိဋ္ဌိတဏခုခင်ဗျားတို့တဏသမုဒိယတန်ရောစဉ်နေရှိမရှိရှိပါဘူးချမ်းသာကြောင်လားဆင်းရဲကြောင်ဆင်းရဲပါဘူးအေးပြောပြောကုသိုလ်ရတယ်ကုသိုလ်ရတယ်ပြီးတော့မှပြန်ခင်တာခင်တာပေါ့ဟုတ်ကလားအခုတော့လောလောဆယ်တော့ကုသိုလ်ရတယ်ပြောလိုက်ကြနော်တဏလိုခြင်းတတ်မဲ့မှုခင်တွယ်မှုချမ်းသာပေးတာလားဆင်းရဲပေးဆင်းရဲပေးပါဘာနာဟမ်ထောင်လာခြင်းနေတက်ကြွခြင်းနေခဲတို့ခက်ထန်တဲ့စိတ်မောက်မားတဲ့စိတ်မရှိဘူးလားရှိပါဘူးအဲ့တရားတွေကချမ်းသာပေးလားဆင်းရဲပေးဆင်းရဲပေးပါဘာကိုယ်ကောင်းချိုးပေးတာလားဆိုးချိုးပေးတာဆိုးချိုးပေးတာအောင်မွေပြောရလိုက်တာနော်ဒိဋ္ဌိဒိဋ္ဌိဆိုတာမှားသောအယူကိုပြောတာပါတယ်ပါတယ်မာနပါတယ်အဲ့ဒီဒိဋ္ဌိမှာဦးဇင်းတို့မိဝဲရမယ့်ဒိဋ္ဌိကြတော့သမာဒိဋ္ဌိအခုမမိဝဲရမယ့်အရာကြတော့မိစ္ဆာဒိဋ္ဌိပါတယ်ပါတယ်မိစ္ဆာဒိဋ္ဌိအဲ့ဒီမှာနှစ်ခုရှိတယ်ဒါလည်းဟိုဘက်မရောက်ခင်လေးမှာပန္တိတဆိုတဲ့တရားတွေကိုမရောက်ခင်လေးမှာဒါကြိုပြီးတော့နည်းနည်းတော်အောင်လို့ပိုင်ပိုင်နိုင်နိုင်သိမြင်နိုင်အောင်ယူဆနိုင်အောင်သတိပေးတဲ့စကားပေါ့လွယ်မှားတဲ့မိစ္ဆာဒိဋ္ဌိမှာအယူမှားလို့သုံးတယ်နော်တမာဒိဋ္ဌိကြတော့အယူလို့မသုံးဘူးအမြင်မှန်လို့သုံးအယူမှန်လို့မသုံးဘူးဗါလေအမြင်မှန်ပါဟောဒါလေးမှတ်ထားနော်မိစ္ဆာဒိဋ္ဌိကအယူမှန်အယူမှန်အယူမှန်အယူအဆမှားနေခုနအကုသိုလ်တရားတွေနဲ့ကျက်စားနေတဲ့ပုဂ္ဂိုလ်ကသူတို့လုပ်နေတဲ့ကြီးနိုင်ငယ်ညင်းနိုင်ရာစားဟမ်အကုသိုလ်သမားတွေလုပ်နေတာလူမိုက်တွေလုပ်တဲ့အလုပ်ကအဲ့ဒီအလုပ်ကိုပဲမှန်သောအလုပ်ကောင်းသောအလုပ်အကျိုးရှိသောအလုပ်ကိုသူတို့ကဘာလုပ်လဲယူဆထားတာအယူဘယ်သူတွေဘာပြောပြောငါဒီလုပ်လို့တော့ပတ်ဆံရတယ်ပစံရကောင်းတာပဲဆိုတော့အဲ့အယူကောင်းဟုတ်ပလားလိန်လို့ပစံရနေတဲ့ပုဂ္ဂိုလ်ကလိန်တဲ့အလုပ်ကိုပဲကောင်းတယ်အပြစ်မရှိဘူးလို့ယူဆတာလေဟင်ငါပြောတာသူယုံလို့သူပေးတာပဲမတတ်နိုင်ဘူးလေငါလိုက်လူနေတာမဟုတ်ဘူးနဲ့ဟောသူကသူယူဆတော့သူအယူကိုသူဒါကိုအမှန်လို့ယူပလိုက်တခုကလည်းခိုးလို့ရတယ်ဟာတို့ကတို့အိတ်နေလို့လုံလောက်လို့ရလို့မရှိလို့ငါလုံလောက်လို့ရရှိတယ်ညထပြီးခိုးထားလို့ရထားတယ်သူ့လောက်ကအမှန်ပြစ်ပြစ်အယူဆဟုတ်လားငါဒီနေရာရလို့ဒီရာလူရလို့ဒီပက္ခံရတာမလီငါနဲ့တန်လို့ငါရတော့ပါလားသူ့အယူမာကူကအဲ့ချိန်မစွန့်နိုင်ဘူးမပြောလို့ဆိုတော့ဩဇာရှိတယ်လူကလည်းဩဇာရှိသလောက်အဲ့ဩဇာလေးနဲ့တာယာနေစီစိန်ရတယ်လူကလည်းစီစိန်ရသလောက်အဲ့ဒီစီစိန်လေးနဲ့ဘာဖြစ်တော့တာယာ
ตายานี่တော့ตัวด่าหูอมันลูกกูอยู่ซะไปไล่ตาရှင်းရလားရှင်းပါပြီအခုဥစ္စေတို့တော်အောင်တို့ဟိုဘက်ကရွေးချယ်ပေါင်းသိမ်းရမယ်ပန္နိတတရားကြတော့အယူမဟုတ်ဘူးအယူအဆမဟုတ်ဘူးအတွေးခေါ်မဟုတ်ဘူးဖီလိုမဟုတ်ဘူးစိုက်ကိုမဟုတ်ဘူးတော့ပါလားလက်တွေ့အမြင်တရားတွေဟောအမှန်ကိုမြင်ရမှာပါတယ်ပါတယ်အခုခင်ဗျားတို့တွေကောင်းတာလို့ရင်မြင်နိုင်မမြင်နိုင်ကြည့်တတ်ရင်မြင်တယ်ကြည့်တော်သူမြင်တယ်မကြည့်တတ်ရင်တော့အမြင်မှားကြီးပဲရနေမှာပဲသူတို့ကြမဟုတ်တာလုပ်ပြီးကြီးပွားနေတာဆိုတော့တချို့ကငွေရတာကိုကြီးပွားတယ်ထင်တယ်ယာရုတွေရတာကိုကြီးပွားတယ်ထင်တယ်ဟင်နှခမ်းမဲ့ချင်းမိမို့လို့ဂုံပြုတ်နေတာကိုကြီးပွားတယ်လို့ရှင်းလားသဘောပေါက်သလားဘာလို့ဆိုတော့လူမိုက်ကလူမိုက်အတွေးပဲတွေးပြီးတော့လူမိုက်အယူဝါဒနဲ့ तू ကသူ့လို့ तू အမှန်လို့ထင်တယ်အဲ့လိုလူမျိုးနဲ့သာပေါင်းမိသွားရင်ခုနတင်္ဂနာနီးတင်္ဂါဆိုသလိုပဲဟုတ်တာပေါ့မှန်တာပေါ့ဆိုတော့ခုနတခိုးနဲ့ပေါင်းကတခိုးပေါင်းတဲ့လူကတခိုးပဲဖြစ်တယ်ဓမြနဲ့ပေါင်းတော့ဓမြပဲဖြစ်တယ်လူမထားနဲ့ဟိုကြေးသွားလေးကြေးသားလေးနော်ကျက်တူရွေးလေးစကားပြောတတ်တဲ့ကျက်တူရွေးလေးတောင်မှအလိုကြီးမလွယ်ဘူးလားအေးဒီတိုင်းပဲကိုခင်ဗျားတို့ဆင်ကျင်တုံတရားရှိတဲ့လူတွေကြတော့အမှန်အမှန်ရွေးချယ်ဖို့လိုအပ်မလိုအပ်အကျိုးရှိမရှိစီစစ်တတ်ဖို့လိုအပ်မလိုအပ်ဒါကြောင့်တမသနာစီစစ်တတ်တဲ့ဉာဏ်ဟာသိအရေးကြီးတယ်နင်တမသနာဉာဏ်သာအခြေခံမကောင်းဘူးဆိုရင်ခင်ဗျားတို့ဘယ်တော့မှလမ်းမှန်ပေါ့မရောက်အဲ့တော့တမာဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိကွာခြားချက်မှာဦးစင်းရလေဥစဉ်တို့အခုရရှိထားတဲ့ဘဝလေးနဲ့အခုလက်ရှိအခြေအနေလေးကိုသိတံမိုးထားတာဘာဖြစ်လို့ဆိုဒီလိုအမြင်မှန်အခုကိုတွေ့နေရတဲ့တရားတွေဟာကိုတိုင်မြင်နေရတဲ့တရားတွေကြီးပဲသူများပြောနေလမ်းဆုံးနေတာမဟုတ်ဘူးသောပါရလားအဲ့တော့အမှန်တရားတွေကိုတကယ်လက်တွေ့တော့ကြာကြည့်ရင်သိနိုင်မသိနိုင်မြင်နိုင်မမြင်နိုင်အဲ့တော့အယူအဆအရာဒါဒီလိုထင်တာပဲလို့တွားနေရမယ်လမ်းကိုမဟုတ်တာခိုးဘက်ကဟာတွေကအယူအဆတွေအမှားတရားတွေကအကုန်အယူအဆတွေခုဦးစိုးတို့သူတော်ကောင်းတို့တမာဒိဋ္ဌိလမ်းကအယူဝါဒနဲ့တွားရမှာမဟုတ်ဘူးအမြင်နဲ့တွားရမှာဘာနဲ့တွားမှာအမြင်နဲ့တွားပါဘူးကဲရိုးလေးခင်ဗျားတို့မြင်တတ်အောင်ပြောလိုက်မယ်ခုနကဦးစိုးပေးလိုက်တဲ့ဥပမာလို့ကဲကဲကိုကိုဘက်နဲ့စီးပွားရေးတွေလည်းမလုပ်ရမတွားရမလာရနော်ကျမ်းမာကြီးရလဲအခက်တွေ့စီးပွားကြီးရလဲအခက်တွေ့ခက်လိုက်တာနော်ဒုက္ခပဲဒါကြီးကဘယ်တော့မှလွတ်မှာလည်းမသိဘူးစိတ်ညစ်တယ်ဒီနေ့လည်းဘယ်နှစ်ယောက်တိုးပြန်ပြီလဲဘယ်နှစ်ယောက်သေးပြန်ပြီလဲကဲဒီလိုပြောနေတဲ့လူနဲ့ဩဒီနေ့လူနာဘယ်နှစ်ယောက်တဲ့ဩမြဲမြဲကျမ်းမာကြပါစေဘေးရန်ကတ်သိန်းကင်းကြီးကြပါစေစိတ်ရှင်းကင်းကြပါစေကိုစိတ်ရှင်းကင်းကြပါစေဘယ်နှစ်ယောက်သေးတဲ့ဩကောင်းရသုခတိဘုံဌာနရောက်ကြပါစေငါတရဏဂုံသီလစောင့်တည်ပါれဒီနေ့ဘုံဘဝကူဒီဘဝဆွန့်လွတ်သွားကြရတဲ့ပုဂ္ဂိုလ်တွေဘုံဘဝကူးပြောင်းသွားတဲ့ပုဂ္ဂိုလ်တွေအားလုံးငါပေးအခုတို့အမြပေးဝေပါတယ်ကဲခုနညီးနေတဲ့လူနဲ့ကြားလာတဲ့တဲ့တင်ပေါ်မှာကုသိုလ်ဖြစ်အောင်လုပ်လိုက်တဲ့လူနဲ့ဘယ်သူကအကျိုးရှိအဲ့ဒီအကျိုးကိုခဏထားဘယ်သူကအေးချမ်းမလဲဟောလက်တွေ့မမြင်နိုင်ဘူးလားမမြင်ပါဘူးဟိုပုဂ္ဂိုလ်ကဘာဖြစ်နေလဲဘူလုံးနေတာဟမ်သူအဲ့ဒီလိုညီးလိုက်လို့ဒီဒုက္ခတွေကလွတ်သွားသလားလွတ်ပါဘူးခင်ဗျာကဲဟိုကဲဒါပြဟိုလူမြေတားပို့လိုက်တော့လွတ်သွားသလားမလွတ်ပါဘူးမလွတ်သေးပါဘူးမြေတားပို့လိုက်လူတွေတကွာလုံးမှရှိတဲ့သူတော်ကောင်းတွေမှသမီးပို့နေကြတာပါပဲဟမ်ဒါပဲလွတ်ပြီလားမလွတ်သေးဘူးဒါပေမဲ့လက်တွေ့မှာဒီလူနှစ်ယောက်ကိုရှင်းကြည့်ညီညူပြီးတော့အလိုမကျဖြစ်နေတဲ့လူနဲ့ဂျုံလာတဲ့အပေါ်မှာကုသိုလ်ဖြစ်အောင်လုပ်နေတဲ့လူဘသူကမြတ်နေတော့ဘသူကအေးချမ်းနေတော့ဒီပုဂ္ဂိုလ်မှအရှုံးပေါ်နေပြီဒီညိုနေဆိုတာဒေါသတောကပရိဒေဝဟင်အဲ့တော့ဒီဒေါသတွေဟာဒေါသနဲ့သိရင်ငရဲရောက်မှာပဲသိကြတယ်အဲ့တော့ရောက်တာပဲရောက်တာခါသာထားခုလောလောဆယ်မှာကိုသူဘာဖြစ်နေလို့ခုလောင်နေပြီရှင်းသလားမြတ်သလားရှုံးလားသူ့အနေနဲ့လက်တွေ့ရှုံးနေတာကဲဒါဖြင့်ခင်ဗျားတို့သူတော်ကောင်းတို့မြင်နိုင်မမြင်နိုင်ရှုံးနေပါတယ်လို့ပြောနေတာအယူဝါဒလားမျက်မြင်လျားလားကျေနပ်ကြလားဒါပြီကိုဘဝကိုစက်ကံမလားအကျိုးရှိအောင်လုပ်လို့ရမရတန်ဖို့ရှိအောင်နေလို့ရမရ
เอ้ยเราก็กูดูไงเลยดิกะเลดิตุ้ยแล้วจ้องตาเลยดิตุ้ยแล้วอุตส่าห์บอกแล้วมึงจ้องไม่ได้อ่ะฮะจ้องไม่ได้อ่ะเราบาเพิ่นแล้วจ้องตั้วนี่อ่ะมาตั้วดาลาดาเป็นมันนี่แหละกูไอ้เนี่ยนี่ออนไลน์หมอนี่ใจ้ได้ปัญญาตินซะใจ้ได้หลอกตินซะโดจินเราอยู่เลยอ่ะเนี่ยโนเก้งน่ะถ่ายซ่อมมานี่แหละหึอ้าวตัวบ่ล่ะอโจชิอ๋องลุ้มลุ้มไม่เอาล่ะกูบ่มาเว้ยมูดีดามาดิถ่ายยีบ่ะนี่ล่ะลูกจ้ากองพี่เลย
ောနေဥစဉ်လုံးငယ်ငယ်တုန်းကလည်းမိချိုးမြန်မောင်ချက်တန်းနဲ့တိုင်းနေသေးပြီဟင်အခုဘုရားပွဲစီသွားကြတော့လည်းဒီတဏှတ်တွေရောင်းနေကြပါဆော့တယ်ဟာဒီတဏှတ်ပဲရှိသလားမသိဘူးဟင်အဲ့တော့အခုဂိင်းဂိင်းဆိုလို့လေဟိုကောင်းသဒီကောင်းတိုက်ဟိုကောင်းသဟိုကောင်းတို့ဆော်ကုသိုလ်စိတ်ကိုတစ်စင်းမှမပါဘူးဟင်ကိန်းကစားတဲ့ဆက်မှာအလူကြီးတန်းကြီးပေးတယ်လို့ပါလားဒုက္ခတွေကယ်ဆယ်ရေးလို့ပါလားမကောင်းကလည်းမယူဘူးဘယ်သူမှလည်းမဆော်ဘူးဟမ်ဘုရားဟိုအရင်ကအိုင်ပက်တို့အိုင်ဖုန်းအိုင်ဖုန်းတို့ပေါ်ကစားတုန်းကသူတို့ဂိမ်းလေးတွေပါတယ်လိလာဘူးတယ်ဟာခြံနေစိုက်ကြကြက်တွေညက်တွေမွေးကြအဲ့မှာစိုက်ပျိုးရေးတွေလို့ grow up ကိုကိုကိုတိုးတက်လာအောင်ပတ်စံလေးစုအဲစီးပွားရှာတဲ့နီးဂိမ်းဘယ်သူမှစိတ်ဝင်စားကိုတက်กว่าဖြတ်กว่าတိုက်กว่าခိုက်ဘာကောင်းလေးမှမသိတာတွေနဲ့တိုက်နေတာသူတို့ကကြည့်လိုက်ဘာကောင်းလေးမှမသိအေးဟုတ်တယ်အခု virus တက်ဆိုးတာတွေလာအောင်နမိတ်တွေအာယုံတွေမှာကိုကအဲ့နမိတ်တွေလွှမ်းခြုံနေတာအာသေဝနာပစ္စည်းအကြောင်းဝင်ထောက်ပြလိုက်တာမဟုတ်ဘူးပုရိမာပုရိမာကုသလဓမ္မပစ္စည်းမာနပစ္စည်းမာနကုသလနာဓမ္မနာအာသေဝနာပစ္စည်းနာပစ္စည်းရောကုသိုလ်တရားကိုကုသိုလ်တရားကပဲထုံမွန်းနေတာဒီနေ့အကုသိုလ်တရားတွေဘာလို့လာလဲတကမာလုံးနှစ်သက်နေတဲ့ဂိမ်းတကမာလုံးနှစ်သက်နေတဲ့ရုပ်ရှင်ကြည့်လိုက်ရုပ်ရှင်ကြည့်လိုက်ဆိုလဲမိစ္ဆာတွေနာနာဘဝတွေတရေကားတို့เนาะတပက်ကားတို့ဒီနိဝိနာနာဘဝဝိနာဘဝတွေ ਨੇ တိုက်နေရတာကိုသူတို့ကမလို့အဲ့ဒီကားတွေဗီဒီယိုကွန်ပျူတာ effects တွေ ਨੇ လုတ်ပြထားတာတွေကိုတိတ်သဘောကျနေတာအမီးပေါက်နေတဲ့တရံဝါတွေ ਨੇ เนาะ3D ရုပ်ရှင်ကြီးတွေကြည်ပြီးအိုးသဘောကြီးကြနေကြတာဆိုတော့ဩဒင်းတို့ဒီခေတ်ရောက်တော့မှာပိတ္တာခေတ်ရောက်တော့မှာနမိတ်တွေဘာတွေလဲနမိတ်အပုရိမာပုရိမာအကုသလဓမ္မရှေ့မှာခင်ဗျားတို့အကုသိုလ်စိတ်တွေတကမာလုံးလွှမ်းချုံနေတဲ့အတွက်ပစ္စည်းမှာပစ္စည်းမာနဓမ္မနာအကုသလနာဓမ္မနာမဲ့လာနေတယ်အကုသိုလ်ချိုးပေးတွေကြီးလာနေတာရှင်းလားအဲ့ဒါ note ရမယ်ဆိုဒီအသေဝနာစတရားမဟောရင်ခင်ဗျားတို့မထနိုင်တော့ဘူး။ကြည်နေသလား။ဘုန်းကြီးကွာခုမှမင်္ဂလာတုတ်ပြန်ဟောနေ။ဟမ်။ဆရာတို့မင်္ဂလာတုတ်ကိုမကြည်သေးတာဘူးဗျ။ရှင်းပါတယ်ခင်ဗျားတို့။အိုးပိရိကသုံးပုံအာကုံဆောင်ထားတဲ့ပုဂ္ဂိုလ်ကြီးတောင်မှအလုတ်ကင်မှားသွားရင်အပြောခံရတယ်။ကိုရောတဲ့။ကိုရောမင်္ဂလာတုတ်မှမကြည်သေးပဲ။အာသေဝနာစဘာလနံပထမပိုက်ကိုကိုတော်မကြည့်ဘူးလေပိဋကသုံးပုံသာအောင်လားရှင်းလားဒါလည်းသိရေးကြည့်တာနော်အခုခေတ်ခင်ဗျားတို့အာသေဝနာစတွေနဲ့ပျော်နေကြတာတွေတပုံကြီးပဲဟမ်ဘာလနံလူမိုက်တွေနဲ့ပျော်သလိုမိုက်တော်တရားနဲ့လည်းဘာဖြစ်နေပျော်နေကြတာအဲ့တော့ဦးဇင်းတို့ကတခါတည်းတွတ်တွတ်နဲ့ဓမ္မကတိကထောက်ပြနေတယ်ဆိုတာဓမ္မဂရိကဆိုတာဒီတာဝန်ရှိတယ်ထောက်ပြရမယ်တာဝန်ရှိတယ်။ဒါကိုရှင်မကတ္တဗကြီးလိုင်ကူထဲမှာသူသတင်းသုံးနေနတ်သမီးရဝေယဝဆလာထုတ်တော့သူကမောင်းထုတ်တယ်။တခြားကြောင့်မောင်းထုတ်တာမဟုတ်ဘူးလေ။နောင်ဓမ္မဂရိကတွေကဲ့ရဲ့မှာဆိုလို့ဟုတ်တယ်။ဓမ္မဂရိကဆိုတဲ့သဘောကဓမ္မသဘာဝနိယာမကိုမြင်အောင်ပြဘယ်ဟာအကျိုးရှိတဲ့တရားဘယ်ဟာအကျိုးမဲ့တဲ့တရားဒါဘယ်ဟာအပြစ်ရှိတဲ့တရားဘယ်ဟာအပြစ်မရှိတဲ့တရားပြဖို့ပြရမှာအဲဓမ္မဂရိကတောင်းတော်ပါလားအဲ့တော့အကျိုးရှိမရှိမှခွဲခြားမဟုတ်တတ်ဘူးဆိုရင်လေဓမ္မကတိကဖြစ်မှာမဖြစ်ပါဘူးဘုရားကုသနာဟိတရရတော့ရရင်ရမှာပေါ့နော်ဓမ္မကတိကတော့မဖြစ်ပါဘူးတော်ပါရဲ့လားကဲအဲ့တော့အလုံးကြည့်တကယ်သိထားမှာကမိုက်တော်တရားကိုလို့ပြောလိုက်တယ်လေအခုခမရတို့ကျွတ်တို့တဏ္ဍာမှာခမရတို့ကျွတ်တို့ကိုမိုက်မဲစေတတ်တဲ့တဏ္ဍာဟင်သာတန်ရောစဉ်သမိတန်ရောစဉ်ဆွေတန်ရောစဉ်မျိုးတန်ရောစဉ်မရှိဘူးလားရှိပါဘူး။ဒါဖြင့်သမိခင်ဆွေခင်မျိုးခင်ဥစ္စာခင်ယာဓုခင်ဂုံခင်ဟမ်မဲ့မောနေတာပါလေတဏ္ဍာရရလေးနဲ့ထောင်လွှားနေတာမာန
ဟမ်ငွေရှိတဲ့လူကငွေနဲ့ထောင်လွှားနေရာထူးရှိတဲ့လူကရာထူးနဲ့မောက်မာနေထောင်လွှားနေဒစိမ့်ရှိတဲ့လူကဒစိမ့်နဲ့ထောင်လွှားနေခုကိုဗစ်ကာကွယ်ရေးလမ်းမှာလုံခြုံရေးချပေးတဲ့တော့ဒစိမ့်တက်ထိုင်နေနည်းနည်းမာနေဘယ်သွားမလို့မသွားဘူးပြန်ဟမ်တော်နေမောက်ချင်တယ်သူဘာလို့ဒစိမ့်ကတ်တာနော်ဟုတ်ပါဘူးဗျာကျွန်တော်တို့ကျမ်းမာကြီးရပဲဗျာနော်ကျွန်တော်တို့အားလုံးအတတ်နိုင်ဆုံးဗျာပြန်ပေးပါသိအေးမကြီးရင်ကိုယ်ပြန်ပေးပါအလွန်ရေးကြီးတယ်ဆိုတော့ကျွန်တော်တို့လည်းမတတ်နိုင်ဘူးပေါ့ဗျာဒီလိုမပြောတရားဝင်မတွေ့ဘူးဟင်ဘယ်တော့ကိုတော့ဘယ်တော့ဟာဟောဗျာကျွန်တော်အလုံးရှိလို့ပါကျွန်တော်အရေးကြီးလို့သွားရတာပါဟင်သဘောပါလားခင်ဗျားတို့ဒစိမ့်တစ်ခုတိုင်ကိုမှာခြင်းနေတာမောက်ချင်ကြည်ရတယ်နော်သဘောပေါက်မာနအထက်တန်းစားတရားလားအောက်တန်းစားတရားဒါအလုံးအရေးကြီးတာတကယ်တော့အခုတကယ်သွားကြရမှာအကုန်လုံးလူမှုဝန်ထမ်းစိတ်ဓာတ်နဲ့သူ့ချိုးကိုချိုးတွေအားလုံးအချိုးဆောင်နေကြတာမသွားစီနဲ့ပိတ်ထားဆိုတဲ့စိတ်နဲ့သာလို့အဲ့လူကအဲ့နေရင်အဲ့နေရာမှာထိုင်ရင်းနဲ့အကုသို့ဖြစ်နေကိုပိတ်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 ခဲ့ကြတာပဲရှိမှာဟိုဟာပိတ်ဒါပိတ်သူတို့မျိုးစုံပြောဆိုမပြောကျင်တော့အဲ့ဒီအပိတ်တရားတွေကြောင့်ပဲအခုအားလုံးအပိတ်ခံရဟုတ်ပါဘူးနော်ဒီထက်များဆက်လက်ပြီးသဘောထားတွေမပြောင်းကြဘူးဆိုရင်ခင်ဗျားတို့ကိုယ်အိမ်ထဲကကိုယ်တောင်ထွက်ရတော့မတင်ဘူးဟင်အိမ်ထဲနေနိုင်သေးတော်လေးတာပေါ့တကယ်ဆိုတဲ့ကာယောဂါတွေရှိတယ်အိမ်ကိုဖောက်ပြီးတောကိုပြစ်ပြီးပေးရတာကဘာပြက်တဲ့ကတ်တွေရှိသေးတယ်ကဘာပြတဲ့ကာယောဂါဆိုတာတကယ်ကိုလူမထင်ထိုင်တဲ့ကျွန်းကိုတခါတည်းယုံထွက်ပြီးတော့လွတ်အောင်ကိုပြေးသွားနိုင်မှလွတ်တဲ့ကံမျိုးတွေရှိသေးတယ်။လောင်းမှာခဲလို့စိတ်တွေသာမပြောင်းဘူးဆိုလားမှာရှင်းလားမာနဟင်မထောင်လွားတင်တာကိုထောင်လွားမမောက်မာတင်တာကိုမောက်မာထောင်လွားနေကြတဲ့အတွက်ပညာရှိတဲ့လူကလည်းပညာရှိမာနပညာလေးတက်တယ်ဆိုပညာရှိလို့မပြောဘူးပညာတက်ယုံတက်တာပညာမရှိလို့မာနရှိတာပညာရှိမှမာနမရှိဘူးသဘောပါလားပညာတက်တယ်ဆိုတော့တက်တဲ့မာနဥစ္စာရှိတယ်ဆိုတော့ဥစ္စာရှိတဲ့မာနယာရုရှိတယ်ဆိုတော့မာနမာနမာနလေးတွေအဲ့ဒီမာနကြီးခင်ဗျားတို့ချမ်းသာပေးလားဆင်းရဲပေးလားဆင်းရဲပေးပါအေးအခုကဘာတလောအတူတူပဲလက်နဲ့ရှိတဲ့လူတွေကလက်နဲ့မာနဟင်တခါတယ်ထောင်လွှားပြီးတော့သူနဲ့ငါနဲ့အပြိုင်မင်းပါကောင်းလဲငါပါကောင်းလဲကဘာကြီးပြက်မတက်တဲတယ်ပဲလူတော်တယ်နော်ဟင်သဘောပါလားဒါဖြင့်ခင်ဗျားတို့တို့တို့အတွက်ရတဲ့အချိန်ကလေးဒီမိုက်တော်တရားကိုယ်တန်တာကနေစွန့်နိုင်အောင်မလို့ကြိုးစားတပေါင်းဖို့အပ်တဲ့တရားလားမပေါင်းဖို့အပ်မတရားလားအေးအဲ့တော့နောက်ဆုံးကဒိဋ္ဌိဘာလဲလဲဒိဋ္ဌိပါဓမ္မရည်ကမိစ္ဆာတွေမပေါင်းရမှာကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတာအယူမပါမအယူမဆိုတော့ကိုခင်ဗျားတို့ခုနအခြေခံလေးနဲ့ပဲပြန်ပြောလဲအောင်အခုဦးဇင်းတို့တော်ဟောင်းတို့မှာတကယ်ရှိပြီးတကယ်ရလာတာကယုတ်တရားနဲ့နန္တရားခန္ဓာဘဏ္ဍပါတော့အဲ့တော့တကယ်ရှိထားတာယုတ်တရားနဲ့နန္တရားအဲ့ဒီယုတ်နန္တရားကြီးကိုပိုင်တဲ့တရားလားမပိုင်တဲ့တရားမြဲသောတရားလားမမြဲသောတရားလားအဲ့တော့ဒီတရားတွေကိုမှန်မှန်ကန်ကန်သိထားလိုက်ဒီယုံ nant ကြီးသည်အလိုလိုဖြစ်လာတာလားဟုတ်ပါပါဘုရားဖန်ဆင်းရှင်တွေကဖန်ဆင်းနေတာလားဟုတ်ပါပါဘုရားတဘိုးရှင်တွေကြောင့်ဖြစ်တာလားဟုတ်ပါပါဖြစ်ချင်တိုင်းဖြစ်နေတာလားဟုတ်ပါပါမဟုတ်ဘူးဘယ်ရလားအကြောင်းတရားနဲ့ကျွန်းပြန်ပြောတော့ပြန်ပြောတော့ဒီနေ့အသေဝနာစာဘာလနာနီကိုချိုးရတော့မှတနားပြီးတော့ဟမ်အဲ့တော့မလေးပြန်မယ်လူတွေလည်းပြန်အောင်မယ်ဟို online ပေါ်တော့ကိုယ်အင်ကိုနာလာဆိုတော့ပြဿနာမရှိဘူးပေါ့ကျုပ်ဘလောက်ဟောဟောအဆင်ပြေတယ်သူတို့နဲ့ကျုပ်နဲ့အဆင်ပြေတယ်ဒီလူတွေအဆင်ပြေဘူးပြန်မယ်လူတွေအဲ့တော့အားလုံးအကြောင်းကောင်းမှအကျိုးကောင်းအကြောင်းမကောင်းရင်အကျိုးကောင်းအဲ့တော့ဒီနေ့မကောင်းတဲ့အကျိုးတရားတွေလာနေတာဘာကြောင့်မကောင်းတဲ့အကြောင်းရှိခဲ့လို့ပြန်ပြောပြန်ပြောရှိခဲ့လို့ရှိနေလို့နှမျိုးရှိပါတယ်မကောင်းတဲ့အကြောင်းရှိခဲ့လို့ရှိနေလို့သိချမ်းမနော်သိချမ်းမနော်အတိတ်ကအစဉ်ဆက်မကောင်းခဲ့တဲ့အကြောင်းတရားရှိခဲ့တဲ့အတွက်အခုကပ်ဘေးဒုက္ခတွေမဆိုင်ဘူးလားဆိုင်ပါဘူးအဲ့တော့လောလောဆယ်မှာကောမကောင်းတဲ့အကြောင်းတွေရှိမရှိရှိပါရှိနေတယ်အသိဉာဏ်ပညာနည်းရင်က
Jongjai lade logaran sura, logaran sura, wibaga, wodiya, wajuri. Hmm? A juisi ni baloma. Saya mawe. Kemarin aku kena wong wajuri saniya. Fokalam? Ayo, sate niya ma. Loma doda moha mama nari ne sayi. Eri jui? Jimla. Jui hong makongi. Jui titin. ခုခင်ဗျားတို့တန်တရားတခွင်လုံးကျွေးမကြည့်ခဲ့တာအဲ့ဒါကြောင့်ကြည့်ဒီမှာအတိတ်ကအဝိဇ္ဇာသင်္ခါရကြောင့်တို့ရောပဲချုပ်ဟောတော့မယ်နော်အချိန်အပြည့်နေပြီမို့လို့အဝိဇ္ဇာသင်္ခါရဆိုတဲ့အတိတ်ကလွဲမားတဲ့မတိပဲလုတ်ခဲ့တဲ့ကံတရားအကြောင်းတရားရှိခဲ့လို့ဒီနေ့ဝိညာဉ်ရုပ်တရားနာဖတာဝေဒနာဆိုတဲ့ဒီခန္ဓာ၅ပါးအကျွေးမြောက်လားမြောက်ပါဘူးအဲ့ဒီအကျွေးရုပ်တို့ဆက်ရင်းန
อ้าวอยู่ซะน่ะอ้าวอยู่ซะเย็นเนี่ยဒီမှာจ้วยတဲ့ดิเตียนနေတာဟုတ်ဗလားဒီတော့အဟောင်းကလည်းအနတ်မတက်ကတန်တရာခဲကရင်လှုပ်ထားခဲ့တာတန်တရာတစ်ယောက်အကျိုးပေးရသေးတယ်အပရာပရိယဝေဒနိယကံနေရည်တွဲလို့တော့မရနဲ့အဲ့တော့ကျွေးဟောင်းနေတဲ့ဘုံကြီးနဲ့အခုထပ်လှုပ်တော့လဲတနေ့တနေ့လှုပ်လိုက်တဲ့ကံเนาะစိတ်တစ်စိတ်မှာလက်ဖြစ်တဲ့တည်းမှာစိတ်ဟာဂရေတသိန်းလို့ပြောတော့ ตระไตรตะไตรတော့กันนี่ผิดชုံนี่บาเลยสวยแค่รู้จุ้ยจี้บ่อุ๊มล่ะจี้บ่ฮะตระไตรตะไตรတော့อากุโตกันนี่เค้าเหมียวรู้จีอ๋องสั่นไหนมาล่ะสั่นมาเออนี่တော့กันโกดากันเนี่ยตาสั่นนี่ยิงจุ้ยฮ้องสั่นยิงเนี่ยจุ้ยติติถักขาถักขาติเนี่ยတော့กามาวะปิเสียสาติหนาวสาติยะจ้องนี่ยิยะเนี่ยหนาวโหจุ้ยขันน่ะยะมล่ะไม่เอาล่ะใช่ป่ะเออไอ้เจ้าเจ้าอะคู่ปิสุบันโหจุ้ยยะดิ ปิสุบันอาจารย์นี่ล่ะเค้าเรียกว่ามั่นๆกันๆไม่ลุกไหนรู้ส่วนดิตมุติยะอาจารย์นี่แหละถ้าลุกเนี่ยหนองบาไปยังไม่ได้เออแล้วตัวจุ้ยฮ้องสั่นยินบาเพิ่นนี่จุ้ยติเตียนนี่แหละสรุปจุ้ยติกะเน้ๆติเตียนน่ะล่ะอายยินติเตียนน่ะล่ะสั่นไล่ไหนเนี่ยจุ้ยฮ้องก็เน้ๆนี่จีนะกะล่ะเออโดดิจุ้ยจีบ่าวมล่ะจีบ่าวเค้าเรียกว่านี่เปลี่ยนดูล่ะดูเนาะนี่ตัวดิจุ้ยบ่าวจุ้ยดิถ่านนี่ภิรอตู้บ่าว อโตสิ้นนี่แหละบวชตันเนี่ยชี้ยังล่ะชี้ยังแล้วเอ้อบรรทุกจองซุซุดีตนามานะทิฏฐิอิงขันธ์ล่ะบายิงขันธ์ล่ะตนามานะดาภิดีตนามานะทิฏฐิเนี่ยล่ะเค้าเรียกว่าเสร็จไปป้องพ่อนี่อโจยบ่บาเพิ่นอโจยสิ้นนี่วุจ้วยบ่วุจ้วยสิ้นนี่มั้ยสิ้นนี่มั้ยส่วนเค้าเรียกว่าดีอโจยดิเจียจองใช่หรอนิมนต์ตัวบ่สิเอ้อโยโยเลยสิ้นซะจิไล่เนาะเมษวะพะยาก็ลุตะไต้นะตะไต้เตลุตุกฤติเตี่ยวเปลี่ยนไม่อยากหูให้หลุเปล่าล่ะ
Beri ngam ya. Aku tu lom ni dek cinga, mian ni. Aku tu lom fuh surat. Dekeku mana piang bau mana dia ni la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 lim. Dekeku dari pinya ni, ku tengjau biru, ku si ku cuni. Di lama doa mawa mama nari ku cuni. No aman dia ni ku dekare yu yu cunjui. Sosman teman dekare cusa mana ni? Kamiaru hukum tu beku piang biru. Uleru yama. Tapi kemarin tu tetapi kalau cuma nak ada aku tu di tanah mana di sini dia, mampu ada dia ni. Kemarin tu jenis mana, ada mana biasanya cuma taro. Puri ma kudala, besi mama le kudala. Puri ma aku dala so besi mama le aku dala. Aku tu je apa mana ada cuma ni lo, ibu cuci ya. Tapi yang tadi, aduh boh, dosen. Cina ke lah, tahu bau dala. Era aku tiga biji ya, lucu ye. Pertama uzo kemarau jodoh macam mana? Sama apa le? A, tewana sa palana, palana lumai go wah, mai dote ya go, oh, okey no? Lumai go lemah bau ne? Mai dote ya go lemah bau ne? Era apinya lumai deh, ye ne lumai, beha bujau siakon. Eh, dia. Lumai kan, lumai cintarin, tu lalu cintarin lalu pampot itu tu. Lumai kan, mai tu dia aku tanya, kini lumai ni apa piora? Siapa? Eh, kau mi, tu lalu kau cintarin pampai awang cusa buat. Mai tu dia ni aku timian biro, siapa ni awang cusa? Eh, macam siapa ni? Kamera lalu, ni mome, biasi me, biasa upah malas siapa me? Tanya malas siapa?
ไอ้ด้วยเมษาพยาธิตีด้วยหมู่เมียนดอหมู่ด้วยอาเทวนาสะไม่อาเทวนาสะไม่ป้องเตญญะเนี่ยบาลานะไม่ตอเตยะเนี่ยบาเนี่ยบาเนี่ยตนามานะเตธิเปลี่ยนเปล่าตนามานะเตธิดีเตียตรงมาไอ้ตรงมามาแล้วอะยิงกันอ่ะเตธิป่ะอายุมาลูกเนาะอคินมา ครับพี่เด้อายุมาเตชะตาผุ่นနိုင်ရင်ဒါမို့တောတာပန်ဒီတောတာပန်ဒီသွားရင်ဒိဋ္ဌိပြုတ်ပြီလို့မပြောဘူးလားပြောပါဘူးမိစ္ဆာဒိဋ္ဌိဒီတလုံးပြုတ်သွားပြီဆိုတာနဲ့သူ့မှာအခင်မားတွေလည်းမလာတော့เนาะမာနအမားတွေလည်းမလာတော့သူ့မှာအပေရောက်မဲ့အာဟုတုကလုံးဝမရှိတော့အနမတကသန္တရာခုနခင်ဗျားတို့ဘယ်လိုဆက်ဆက်ကံနဲ့ဆက်လို့တော့မကြည်နိုင်တဲ့အကျွေးတွေ တန်ရရကပြုခဲ့တာဒီရောပြစ်စုံပံကပြုနေသေးတယ်ရောအကုန်လုံးဟာအဟောတိကံဖြစ်သွားတယ်ရှင်းလားတောတာပံဒုက္ခဟာမပြောပလောက်တဲ့ဒုက္ခလေးလောက်ပဲကြံတော့တယ်တရဝါတွေကိုနှိုင်းပြတော့ငါလူဖြစ်ဖို့နှိုင်းပြတော့ကမျက်စောပြမြေကြီးကိုလက်သေးပြပေါ်တင်ပြီးနှိုင်းမြတ်တောတာပံကိုပြောကြတော့ကဘာမှာမြေတုလေတုရေတုရှိနော်မြေတုထက်ရေတုဟာပို့ပြီးတော့မကြည့်ကြဘူးလား ကြည့်ကြတော့တောတာပန်ကြတော့ရေနဲ့နှိုင်းပြလိုက်မဟာသမုဒ္ဒရာမဟာသမုဒ္ဒရာဆိုတာအ내ရှိယူဇနာရှစ်တောင်းလေးတောင်အကျယ်ရှစ်တောင်းလေးတောင်မဟာသမုဒ္ဒရာရေကြီးတဲ့ကိုတမန်းမြတ်ဖျားလေးနဲ့တို့ပြီးခါလိုက်အောင်ဆိုတော့ဒီမြတ်ဖျားမှာရေဘယ်လောက်ကြံနော်စွတ်တယ်ဆိုုံစိုးတယ်ဆိုုံလေးလောက်ကြံတော့တာမလားခါပြီးပြီဆိုတော့အဆက်တောင်မရှိနိုင်တော့အဲ့တော့ ปุถุชนดุขะเนี่ยตอตะบันดุขะเอ๊ะแล้วกว่าตัวเลยกว่าปุถุชนก็มหาตะโวเนี่ยยีแล้วยีแล้วดุขะชื่อนี่ได้ตอตะบันก็เม็ดพะมาสွတ်นี่ได้ยีแล้วไว้ชื่อแล้วไม่จ๋าเองชอบตรงมากว่าจีนะดล่ะใช่ครับเอ้าบาปลุกตัวลูกเฮ้ยปลุกตัวลูกแล้วคุณเค้าเรียกเลยตะแกอี้บ่อี้ตะจี้หลู่ไม้ไม้ต้อเตยะเนี่ยขวาจินเลยส่วนบาปลุกออกเผ่อเฮ้ยปลุกตัวจีนะดล่ะ อายุมากุตันนันมาไม่ใช่หรอกเข้าอ่ะเออเตียรี่เนี่ยสั่นจินไปอตวยดิย่องนี่เยอเมียนเผ่ช้าหน่อยอ๋อชูซาเตียจิไปลุกนี่ลุกบ่รู้จักบ่รู้บาเนซ้าจักบ่รู้เผ่ไล่ซ้ํามาเตียลุกนี่ยะลุกไม่ซ้ายะจินนี่บาสิหอกล่ะเตียลุกนี่ยะลุกไม่ว่ยะจินนี่บาสิโกตั่วซ้ายีกุยีแท้บาอีอ่ะยีจิโด อายุมันย่องตัวบ่หนุ่มไม้เตียรี่อ่ะเค้าเรียกว่าวนๆนอกเสร็จมาเนาะหึดีไดโซแค่อาจีเนี่ยดีโลโซแค่อาจีเนี่ยชื่อบลูโลจาบลูโลทําไมแค่กูตะเปล่าไม่ป่าวล่ะซิดิโกตะไม่รู้บาลูเปล่านี่เลยโลโกโลโกชินล่ะตบอบอกล่ะดาภิยเค้าเรียกว่าอายุมันเนี่ยจี้ใจดีขันธ์นาดีโกป่ายเนี่ยเตียล่ะไม่ป่ายเนี่ยเตียล่ะเมียรอเตียล่ะไม่เมียรอเตียล่ะเมียรอเตียล่ะอ้าลงอ่ะผิดไปยิง တကယ်တကယ်တော့ဖြစ်လိုက်ပြန်လိုက်အစာထိုးလိုက်ပြန်ပြောဖြစ်လိုက်ပြန်လိုက်အစာထိုးလိုက်ဒါမျိုးခင်ဗျားတို့မူရင်းတရားတွေနဲ့နေနေရတာလားအစာထိုးတာတွေနဲ့နေနေရတာအစာထိုးတာတွေနဲ့နေနေရတာအမလေးထိုးလာပြန်တော့လေဗျာခင်ဗျားတို့ကကံကောင်းလိုက်ကြတာဆိုတော့အကောင်းတွေထိုးနေတာလားအဆိုးတွေထိုးနေတာအဆိုးတွေထိုးနေတာသတိထားဗျကျင်းရခဲ့လားအဲ့တော့ဒုရှိရဘိုးဘွားပြည်ပြည်နေအမလေးကကဘေးတွေသူတို့မကြုံ
Zia. Memo Zia. Tong Lua Zia. Jina Gela. W. Aloha. Degarigato. Chong Diane. Julia. A Chong Kong Yi. A Chong Makong Yi. Dodo. A Chong Jutia Aloha. Le Chibi. Padisa. Didoga Desagia. Go Memo Zia. Do it Dazia Mesidila. Hey, Dajo. Pay ya, Pippi, Chong Diane, Julia. I eat Chong Juman and Mia, let Pippi in. Get Pippi Vieta Badissa. Tide Nyanga. Tidaga. Naukana Maladaga. This Avanachega. Hey, get this Alija, the Vene Kaimadania. Tanya, what doing a look him up, she did. Mamimali on Mabosa, the D, Machio, those. Sue Lola, Wuria, Leka in Tavido, Dibuwa, Dikana Masunjagi. Titandra chulu tom yao nan ye. Tika bhe wodokhari ga. Lom yao nan ye dwe.
ဘုရားရှင်တော်မြတ်ဖျားရဲ့အကြီးဆုံးဩဝါဒစကားဖြစ်တဲ့အသေးဝနာစဘာလနာမိုက်တော်တရားကိုလူမိုက်ကိုအသေးဝနာစမပေါင်းတင်ခြင်းဖြင့်မင်္ဂလံမင်္ဂလံမြည်သောတန်တရားလွတ်မြောက်ကြောင်းနိဗ္ဗာန်ကိုအရောက်လှမ်းနိုင်ကြပါစေလို့ဆန္ဒပြုရင်းနဲ့ဒီညတရားအလူဒီညနဲ့ပဲဤကုန်းချုပ်ကြစို့